Alo mình là ba, rồi đi nè. Alo xong mình nè AWUS1900 nó thì passion của ALFAရဲ့အကောင်းဆုံးလို့ပြောလို့ရတဲ့ adapter တွေကတစ်ခုပေါ့နော်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့ unboxing လုပ်ပြပေးတော့မှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့ဒီမှာကြည့်အောင်နော်ဒါတော့ AWUS1900 ပါ ALFA ကနေပြီးတော့ထုတ်ပါတယ် made in Taiwan အစစ်ဖြစ်ပါတယ်နော်အဲ့တော့ long range မှာတော့ဆရာကြီးလို့ပြောကြတဲ့ version ပါဟုတ်ပြီနည်းနည်းစက်ကြည့်အောင်နောက်ကျောမှာပါတယ်ပါမလဲเนาะနောက်ကျောမှာလည်းဒါပဲအဲ့တော့ဒီမှာကတော့သူကအဓိကအဖြစ် height gain durable internal ကိုသုံးထားရပါတော့ okay အဲ့တော့ 2.4 GHz လေးရမယ်5 GHz လေးရမယ်ပေါ့နော်အဓိကအဖြစ်တော့ဒီသူ့ထဲထဲမှာ chipset က professional IA80211AC เนาะအဲ့တော့အလေကောင်မှာထည့်ထားပါတယ် USB 3.0 ဖြစ်ပါတယ် okay အဲ့တော့ next ကြည့်မယ်ဆိုရင်ကျွန်တော်တို့ specification လေးတွေက 80211ကိုမှเนาะဒီ AC ANGB ဖြစ်ပါတယ် internal ၄ချောင်းပါမယ်အဲ့တော့ 2.4 GHz နဲ့သုံးမယ်ဆိုရင်600 megabyte per second megabit per second ပေါ့နော် sorry megabyte မဟုတ်ပါဘူး megabit per second ကနေပြီးတော့ဒီ5 GHz နဲ့ဆိုရင်1300ပေါ့နော်အဲ့တော့1300 megabit per second နှုန်းနဲ့ရမယ် wireless frequency မှာ 2.4 နဲ့5ပါတဲ့အတွက်ဒီကောင်เนาะဂျူရယ်ပေါ့နော်အဲ့တော့ဒီသူ့ရဲ့ operating system တွေကအဓိကအဖြစ် Windows နဲ့เนาะ Windows မှာဆိုရင် XP ကနေစပြီးတော့ရမယ်အဲ့တော့ Windows 10 ထိပေါ့နော်ပြီးတဲ့အခါမှာကျွန်တော်တို့Mac မှာဆိုရင်လည်းပဲဒီ Mac OS နောက်ပိုင်း version တွေနဲ့ပို့ပြီးတော့တင်တော်တယ်ပေါ့နော် Linux ကတော့ 2.4 kernel version ထက်နောက်ပိုင်း Linux တွေမှာအဆင်ပြေတယ်ပြီးတော့သူက Linux မှာဆိုရင် no need driver မလို့တန်းသုံးလို့ရတယ်အဲ့တော့ made in Taiwan ဖြစ်ပါတယ် made in Taiwan ပါเนาะ alpha.com.taiwan ပေါ့နော်အဲ့တော့ဒီကနေပြီးတော့လာတာဖြစ်တယ်အဲ့တော့ဒီကောင်က original ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီနေရာလေးမှာ C လေးရှိတယ်ပေါ့နော် C လေးရှိတယ်အဲ့တော့ဒီကောင်လေးကိုဖောက်လိုက်မယ်Okay အဲ့တော့ထဲမှာဘာတွေပါမလဲကြည့်အောင်ထုံးနေနိုင်မယ်ကျွန်တော်တို့ဒီမှာဆိုရင်ဘယ်လိုသုံးမလဲဆိုတဲ့လမ်းညွှန်လေးပေါ့နော် guide လေးပါမယ် user guide လေး menu ရပါနော်အဲ့တော့ quick start guide ပေါ့သူအဓိကအဖြစ်တော့ Windows user တွေအတွက်ထူးထူးထွေထွေကြီးရှောက်ပြီးထည့်ပြထားတာပေါ့နော်ဒါပဲတိတ်တော့မထူးဆန်းဘူးဆိုတော့နော်ဒီ menu စာရေးလေးကိုကြော်လိုက်မယ် okay နောက်တစ်ခုကတော့မပါမဖြစ်ပါနေကြနော်ခွေပေါ့ driver ခွေပါအဲ့တော့ဒီထဲမှာလိုအပ်တဲ့ driver software တွေပါမယ်တကယ်လို့များဥပမာပေါ့နော်ကျွန်တော်တို့ဆိုကြပါစို့ MacBook လိုဟာမျိုးနောက်ပြီးတော့ notebook တွေမှာပေါ့နော် DVD drive မပါဘူးဆိုရင်ဘယ်လိုလုပ်မလဲပေါ့နော်အဲ့တော့အဲ့ဒါဆိုရင်တော့သူ့ရဲ့ alpha.com Taiwan website ကနေပြီးတော့ download စာမျက်နှာမှာကိုလိုချင်တဲ့ adapter ရဲ့အမျိုးအစားကိုရွေးချယ် click လုပ်ခြင်းအပြင်လိုအပ်တဲ့ software driver တွေကို download ဆွဲလို့ရပါတယ်ဖိုင် site သေးပါတယ်အဲ့တော့ဘေးကုံမှလည်းမကြောက်အောင်ပေါ့နော်ဟုတ်ပြီ okay အဲ့တော့ပြီးသွားတဲ့အခါမှာတော့နော် click လေးပါမယ် click လေးကဘာလို့ဖို့လဲဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်အဲဒီတနေရာမှာညှက်ထားလို့ဘာလို့ပေါ့နော်
သုံးလို့ရမယ်အဲ့တော့ဆိုလိုတာကျွန်တော်တို့ laptop မှန်မှာပဲဖြစ်ဖြစ်ပေါ့နော်ဒါမှမဟုတ်တခြားနေရာလေးမှာပဲဖြစ်ဖြစ်ညှက်ပြီးတင်ထားလို့ရတယ်အဲ့တော့တစ်ခုခုရှိတာလုံးမကြနိုင်ဘူးပေါ့နော်โอเคအဲ့တော့ဒါလေးပါမယ်ပြီးတော့လီစုပ်ခွက်လေးတစ်ခုပါမယ်အဲ့တော့ဒါကကျတော့မှန်နေပါတယ်မှာပေါ့နော်black flash ဆိုရင်အများကြီးမှတက်ပြန်တယ် sorry လီစုပ်မှာဆိုရင်နည်းနည်းတော့ကြောက်ရတယ်နော်အဲ့တော့ခဏလေးပါမဲအရင်မဖြစ်ရဘူးဟုတ်ပြီအဲ့တော့ဒါလေးပါမယ်ပေါ့နော်ဒါကျွန်တော်တို့ bureau man တို့ impeding man တို့ဘာလို့နေမှာတက်ထားလိုက်လို့ရတယ်โอเคအဲ့တော့လီစုပ်ခွက်လေးတစ်ခုပါမယ်ပြီးတော့အဲ့ဒီလီစုပ်ခွက်လေးနဲ့နော်ဒီအဆင်ပြေပြေတက်နိုင်ဖို့တက်ပေါ့နော်ဒါလေးပါမယ်โอเคနော်အဲ့တော့ဒီကောင်လေးနဲ့ကျွန်တော်တို့ဒီ click ကိုလည်းတွဲပြီးသုံးလို့ရတယ်ပေါ့နော် click နဲ့သုံးမယ်ဆိုရင်လေးရတယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒါလေးပါမယ်ပြီးတော့တဲ့အခါကျတော့သူ့ရဲ့ adapter ပုံစံလေးပါအဲ့တော့1 2 3 4 internal ၄ချောင်းတက်ရမယ်ဖြစ်ပါတယ်internal တွေကိုလည်းပဲမိုက်တိုင်နေကန်ကြည့်ရရင်တော်တော်လေးမိုက်မဖောက်ရသေးဘူးဝါတိုင်နေကန်ကြည့်ရတယ်တော်လန်းနေပြီနော်โอเคဒါလေးပါမယ်အဲ့တော့ဒီရဲ့အခါကျွန်တော်တို့ဘာပါနေဆိုတော့3.0 ဖြစ်တဲ့အတွက်ကျွန်တော်တို့ရှေ့မှာသုံးခဲ့တဲ့ဒီကျွန်တော်ရောင်းခဲ့တဲ့ AWUS1900 မှာပါတဲ့ကျိုးမျိုးတွေကျိုးတွေနဲ့သုံးလို့မရဘူးသူ့အတွက်ကျိုးကတီးတန့်ဖြစ်မယ် USB 3.0 ပါတစ်ဖက်ကတော့ကျွန်တော်တို့ဒီမှာပေါ့နော်ဒီနှစ်ခုဖြစ်သွားမှာပေါ့တချို့တော့ external headတွေမှာသုံးတဲ့ကျိုးမျိုးပါပဲเนาะ okay အဲ့တော့ဒါလေးပါမယ်ဒါလေးပဲပေါ့နော်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့တက်ကြည့်ရအောင်ကျိုးတော့မတက်ပြဘူးเนาะဒီကောင်လေးတစ်ချက်ကြည့်မယ်ဆိုတော့ဒီတိုင်လေးချောင်းမှာပေါ့နော်ဘာကွာချမ်းမရှိလို့ဆိုတော့ကျွန်တော်ကြည့်ရင်ပုံစံကလုံးဝအတူတူပဲအဲ့တော့ဘယ်နေရာမှာဆိုကိုယ့်အကိုတက်လို့ရတယ်ပေါ့နော်โอเคအဲ့တော့ဒီတန်စီဟိုဘယ်နေရာမှာဗာတက်ရမယ်ဆိုတာမျိုးမရှိဘူးအဆင်ပြေသလိုတက်လို့ရတယ်တက်ကြည့်အောင်ဖောက်လိုက်တော့
နည်းလေးရှုပ်သွားပြီဆိုတော့တော့ဒီဘူးလေးကိုထည့်လိုက်မယ်ပင်ကူတော့ရပြီပေါ့နော်တိုင်းလေးပြန်ပြီးတော့ခောက်ကြည့်မယ်ဒီတိုင်းလေးပဲခဏတင်ထားလိုက်ပါဦးမယ်ဒီနည်းနည်းလေးဆင်ကြည့်မယ်ဒီဇိုင်းလေးကတော့မိုက်တယ်ပေါ့နော်မဆိုးဘူးဒီဇိုင်းကတော့ကြိုက်စရာကောင်းတယ်သူစီးနှုံးလေးကလည်းကြိုက်စရာကောင်းပါတယ်ဒီကောင်ကတရုတ်ယွမ်နဲ့ဆိုရင်ကျွန်တော်တို့ယွမ်600လောက်ကျတယ်ပေါ့နော်ဒါကြောင့်မလို့မြန်မာငွေနဲ့ဆိုရင်3,200,000လောက်ရှိပါမယ်โอเคအဲ့တော့ဒီကောင်လေးကအမြင်မဲကတော့ဒီလောက်ပဲပေါ့နော်အဲ့တော့တကယ်ကျွန်တော်တို့သုံးကြည့်တဲ့အခါမှာသူက USB 3.0 လေးသုံးထားတယ်ဆိုတော့သူ့ရဲ့ performance တွေကဘယ်လိုလာမလဲlong range ကဘယ်လောက်အထိ long range ရမှာလဲပေါ့နော်အဲ့တော့ဒါလေးတွေကစိတ်ဝင်စားစရာဖြစ်သွားပါတယ်အဲ့ဒီအကြောင်းအနေနဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တို့လက်တွေ့ဆန်းတဲ့ပုံစံလေးတွေကို movie လေးတစ်ခုရိုက်ပြီးတော့ပြန်တင်ပေးပါမယ်အခုကတော့ unboxing လေးဖြစ်တဲ့အတွက်ဒီလောက်ပဲပေါ့နော်ဒီကောင်ကတော့ AWUS 1900 ALFA.com ထိုင်ဝမ်ကနေပြီးတော့ထုတ်ထားတဲ့အကောင်းဆုံးလို့ပြောလို့ရတယ်သူရဲ့ adapter တွေထဲကတစ်ခုပါဈေးလေးတော်တော်လေးကောင်းပါတယ်အဲ့တော့ဒီကောင်လေးတွေလိုချင်နေဆိုရင်တော့ကျွန်တော်တို့ pre order only မှာလို့ရပါတယ်ဂျားတွေက service fee ပေးစရာမလိုပါဘူးကျွန်တော်တို့ဒီကောင်လေးတွေမှာပေးရပါတော့ဒါပေမဲ့ဈေးနည်းနည်းများတာဖြစ်တဲ့အတွက် prepaid ပဲမှာလို့ရပါမယ်ဂျားထဲမှာကြာချိန်ကတော့ကျွန်တော်တို့ထိုင်ဝမ် China မြန်မာပါနော်အဲ့တော့တည်ယူပို့ဆောင်တဲ့ကြာချိန်ကတော့သူကနေသူတည်တဲ့ရှိပါမယ်အဲ့တော့အဓိကပြောနိုင်တဲ့အချက်ကတော့ဒီကောင်က made in Taiwan အစ်စ်ဖြစ်ပါတယ် China စက်ရုံမှာပြန်လုံးထားတဲ့အကောင်မျိုးမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ဒီရှေ့မှာရောင်းခဲ့တဲ့ AWUS1900 ကြတော့ ALFA.com ထိုင်ဝမ်ပေါ့နော်ထိုင်ဝမ်စက်ရုံကနေပြီးတော့ဓာတ်ရိုက်ထုတ်တာမရှိတော့ဘူးပေါ့နော်ဒီလွန်ခဲ့တဲ့2014မတိုင်ခင်14-15 sorry 2015-16ပေါ့နော်အဲ့လောက်တည်းကနေပြီးတော့သူတို့စပြီးတော့ရက်ခဲ့တာပါအဲ့တော့နောက်ထပ် version အသစ်တွေကိုပဲထပ်ထုတ်နေတာပေါ့နော်ဆိုလိုတာဒီအဟောင်းမထုတ်တော့ဘူးအဲ့တော့သူ့မှာသုံးထားတဲ့ chipset ကို China စက်ရုံကနေပြီးတော့ပြန်ဆက်ထုတ်တာ2018လောက်ထိပြန်ဆက်ထုတ်ထားတာရှိတယ်ပေါ့နော်အဲ့နောက်ပိုင်း China စက်ရုံကလည်းထပ်မထုတ်တော့ဘူးအဲ့တော့ဒါတွေအားလုံးကကျွန်တော်တို့ဒီ ALFA 036 HD ကနောက်ထပ်ရဖို့မလွယ်တော့ဘူးရခဲ့မယ်ဆိုရင်တော့မှရောကြော်ဖြစ်နေမယ်ပေါ့နော်အဲ့တော့တိတ်ပြီးတော့နောက်ပိုင်းဟာတွေကတိတ်ပြီးစိတ်ချရဖို့မလွယ်တော့ဘူးကျွန်တော်တို့စိတ်ချရတဲ့ seller တွေတော်တော်များများစီမှာစုံစမ်းပြီးသွားပြီပေါ့နော်အဲ့တော့ဒီ install လက်ကျန်မရှိတော့ဘူးစက်ရုံကလည်းအသစ်ထပ်မထုတ်တော့ဘူးဆိုတော့ထပ်ပြီးရဖို့ကမလွယ်တော့ပါဘူး okay အဲ့တော့ဒီကောင်ကတော့လိုတလောက်ရနိုင်တယ်ဘာလို့လဲဆိုတော့ ALFA ထိုင်ဝမ်ကနေပြီးတော့ဒီ new version တွေဆက်ထုတ်နေတာဖြစ်တဲ့အတွက်ပေါ့နော်ဒီကောင်တွေကတော့လိုတလောက်ရနိုင်တယ် pre order မှာလို့ရတယ်အဲ့တော့တခြားဘယ်လိုကောင်တွေရှိအောင်မလဲဆိုတာကိုလည်းကျွန်တော်ထပ်ပြီးတော့လေ့လာနေပါတယ်လောလောဆယ်မှာတော့ကျွန်တော်တို့ဒီကောင်နဲ့မဆန်းရသေးဘူးပေါ့နော်အဲ့တော့အဓိကအဖြစ်တော့ကျွန်တော် Windows ကတော့တိတ်ပြဿနာမရှိဘူးဘလို့ဆန်းအဆင်ပြေတာဖြစ်တဲ့အတွက် Linux နဲ့ Mac နဲ့မှာဆန်းမယ်အဲ့တော့ Linux မှာဆိုရင်လည်းပဲကျွန်တော်တို့ Kali Linux မှာပေါ့နော်အဓိကဆန်းပြီးမယ်ဒါပေမဲ့ Kali Linux မှာရရဲဆိုရင်အခြား Debian Linux တွေမှာမရကြအကြောင်းမရှိဘူးအဲ့လိုပဲကျွန်တော်တို့ Raspberry Pi လိုမျိုးပေါ့နော်
device တွေ ARM device တွေမှာလည်းပဲမရစရာအကြောင်းမရှိဘူးဆိုတော့အဆင်ပြေမှာပါဒီ movie လေးကတော့ဒီလောက်ပါပဲ movie လေးနည်းနည်းရှည်သွားပြီကျွန်တော်ဒီကောင်ကို no edit ပေါ့နော် edit မလုပ်ဘဲနဲ့တင်ချင်တာဖြစ်တဲ့အတွက်ဒီတိုင်းလေးပဲရိုက်ပြီးတော့တင်လိုက်တာဖြစ်ပါတယ် okay စောင့်မျှော်ကြည့်ရှုပေးတဲ့သူပေါင်းကိုအထူးပဲကျေးဇူးတင်ပါတယ်ဒီကောင်ရဲ့ performance တွေကဘယ်လိုလာမလဲဆိုတော့ကျွန်တော်တို့နောက်ထပ် movie လေးတစ်ခုမှာဆက်ပြီးတော့လေ့လာရအောင် thank you ပါ